ကံမန်းနေတာမှာကျောင်းနော်လေးတို့ channel လေးနဲ့တင်နေချူစုလိုက်ပါလိုက်ပါဗောနော်ဒီနေ့တော့ကျောင်းအနေနဲ့ဟောဗောနော်လျှက်စစ်မရှိတဲ့အချက်ဒေတာတွေမှာဗောနော်လွယ်လွယ်ကူကူလျှက်စစ်တမုန်းနဲ့လျှက်စစ်ဂျင်းနင်းငွေတုံးအင်ဂျင်နဲ့လျှက်စစ်ထုတ်လို့ရတဲ့နေလေးကိုပြန်လဲတက်ဆက်ပေးချင်ပါတယ်ဗောနော်ဆိုတော့ဒီနေ့လေးကိုတီထွင်ပေးခဲ့တယ်ဗောနော်ကျွန်တော်တို့ခြောက်မျိုးဟာပို့ကိုကျွန်တော်လည်းကျေးဇူးတင်ပါတယ်ဗောနော်ဆိုတော့အခုခြောက်မျိုးဟာကိုဂျန်နိုင်ရဲ့တံပိုးနဲ့ရှစ်စစ်ထုတ်တဲ့ဆက်လေးဘယ်လိုလုပ်သွားလဲဆိုတော့ကျွန်တော်တို့ဆက်လက်ချီချူခံစားရတယ်ဗောနော်ရေနုံတော့ PVC ပိုက်ဗောနော် PVC ပိုက်ကိုအခုလိုမျိုးချက်လိုက်တယ်နော်ချက်ပြီးတော့ဒါကတော့ကတူစက်ကူပုံမှာဗောနော် PVC ပိုက်ကိုအခုလိုမျိုးကတ်လိုက်တယ်နော်သူ့ပုံမှာတံများလေးကတ်တယ်ပြင်တိတ်ခွေအလုပ်ကိုကတ်တယ်ဗောနော်ပြီးတော့ကော်နဲ့ကတ်လိုက်မယ်နော်ပြန်အဒီကောမှာမကင်ရပြိမယ်ဗောနော်ဒါတော့ခွာတယ်ဗောနော်တန်လိုက်တော့ဗောနော်တန်လိုက်တော့ကိုကျွန်တော်အခုလိုမျိုးတောင်မြောက်ကျွေးပြီးတော့ကတ်လိုက်မယ်နော်ပြီးရင်ကျွန်တော်တို့အနေနဲ့ပိုလီလောင်းမှာဗောနော်နော်ကထားတဲ့ဟာပိုလီပိုလီလောင်းလိုက်မယ်နော်ဒီနောက်တစ်စနေနဲ့ခုလိုမျိုး PPC ပိုက်ကိုခုလိုအရွယ်စားမျိုးတွေဖြတ်မယ်ပေါ့နော်ပြီးတော့ plain book ခုန်လေးတွေပေါ့နော်ဒီပိုက်ရဲ့ထိနေဖက်စီမှာနော်ဘလူးကန်နဲ့ခုလိုမျိုးပလင်ခုခုလေးတွေကိုကတ်လိုက်မယ်ပြီးရင်စိတ်မှုတ်ပေးလိုက်မယ်နော်ပြန်လာကြတော့ခုလိုမျိုးနော်အရာလေးနှစ်ဖက်ပေးလိုက်မယ်နော်ပြန်ကြတော့ကွန်ဂျိုးပေါ့နော်ခုလိုမျိုးတွေ့ရတိုင်းကွန်ဂျိုးရစ်ပတ်လိုက်မယ်နော်ဟေးနော်ပွန်ယူရစ်ပတ်လိုက်မယ်နောက်တစ်စနေနဲ့ကျွန်တော်တို့ဒီမူလီကိုနော်အခုလိုမျိုးခွာလောက်လိုက်မယ်နော်ဘရင်ဆော်လိုက်မယ်ပြီးရင်တတပြပုံမှာတတပြကိုဒီတောင်းချက်ချလေးထက်လိုက်မယ်ဗျနော်ပြီးတော့ခုနကမူလီဝုတ်နဲ့ဆုပ်လိုက်မယ်နော်ဒီအခုလိုပုံစံမျိုးလေးဆင်လိုက်မယ်နောက်တစ်စင်းအနေနဲ့ကျွန်တော်တို့ဘူးခွန်လေးပေါ့နော်ဘူးခွန်ကိုကလုံးမျိုးခွာဖြစ်လိုက်မယ်ပြီးတော့ plastic zone plastic zone တော့ပဲလေကလာလိုက်မယ်နော်ဒီ plastic zone နဲ့ဒလက်လိုပုံစံမျိုးလုပ်လိုက်မယ်နော်ခုနကပိုလီလောင်းလိုက်တာလည်း6ဝိုက်ပေါ့နော်ဒီ6ဝိုက်ပြီနော်6ဝိုက်အလေကောင်မှာအပေါက်လေးဖောက်ပြီးလိုက်မယ်နော်ဒီတူဝတ်ဦးပုံစုပ်ထားတဲ့အလေကောင်မှာထည့်လိုက်မယ်ဒါဆိုအဲ့ဒါလေးကလင်းချက်စစ်တက်ကဆက်ပြီးတော့ဆက်ပြီးထွက်ပေါ့နော်စစ်တက်ကဆက်ပြီးထွက်ပါပြီနော်ခွာလေးကခွာလေးကလင်းမယ်ဆိုတော့နော်ဒီသူ့ကိုလေအောင်လှည့်ဖို့အတွက် PPC ပိုက်နဲ့လေကောင်မှာချက်ပြီးလိုက်မယ်နော်ဒါဆိုရင်တလက်လေရနဲ့အဲ့ဒီတန်လိုက်တုံးလေးတွေပါဆက်ပြီးတော့လေပေါ့နော်ဒီဖရင်ဆော်လိုက်မယ်နော်လေတောင်ပုံလေးရပါပြီလေတောင်ပုံလေးတောင်းလိုက်ပေါက်ဖောက်မယ်ဒါတော့ဖောက်ပေါ့နော်ဂျင်းနင်းငွေဂျင်းနင်းငွေတုပ်ဖို့အတော့ပေါ့နော်
အခုကျွန်တော်တို့နော်ကက်စမီဘူနဲ့ရေငွေလွှတ်လို့ရရပါနော်ဟိုအရှိအန်နေရေဖြစ်မယ်ပေါ့နော်ခုနကဝုတ်ထဲထားတဲ့အပေါက်ကနေရေဖြစ်မယ်ပြီးရင်ကက်စမီဘူနဲ့ပူပွေးလိုက်မယ်ပေါ့နော်ရေငွေထွက်တဲ့အချိန်ကျရင်နော်တော့ဟိုကဒလကဆက်ပြီးတော့လေလိမ့်မယ်ပေါ့နော်ဒလက်လေတဲ့အခါမှာတန်လိုက်ကနေမှတစင်ပွင့်နေမှာကိုယ်နဲ့မှာဒီလက်စစ်တက်ထွက်ပြီးတော့ခုလိုမျိုးလက်စစ်တက်တွေထွက်လာပါတော့သူထွက်တဲ့လက်စစ်တက်က230ဘူးရှိရေနော်ဟိုအောင်ပန်ကန်အောင်လေပါတော့ဒါတော့တံပိုးနဲ့လက်စစ်တက်ထုတ်တဲ့ဒီကိုပြခဲ့တဲ့ချောင်းပါပေါ့နော်ခုညနေရဲ့ဗီဒီယိုလေးပါဆိုအစုံနဲ့ကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ခုစုပ်ဝင်စားစရာတက်ပြန်တဲ့ဆန်နဲ့ကြောင်းရဆက်ပြုတ်နဲ့ဆန်နဲ့ကြောင်းရဝင်ယူနေဆန်နဲ့ကြောင်းရလို့နေ့စဉ်နဲ့မြတ်ပုံမှန်တက်ဆက်ပြုတ်ကြပါဖြစ်လို့ကျွန်တော် YouTube channel လေးကို subscribe လုပ်ပါလိမ့်မယ် subscribe လုပ်ကြပါကြပါနော်အားလုံးကျေးဇူးတင်ပါတယ်